ားလုံးပဲမင်္ဂလာပါ။အားလုံးပဲမင်္ဂလာရှိတဲ့နနက်ခင်းပါ။အရောက်တိုင်းရဲ့အပေါ်မှာဖျားရှင်ရဲ့ကောင်းမြတ်ခြင်းတက်ရောက်ပါစေ။သရှင်သောဝိညာဉ်တော်သင်အသက်တာပေါ်မှာလှုပ်ရှားပါစေလို့ယေရှုခရစ်တော်နာမ၌ရှေးဥစွာဖြင့်အားလုံးသက်တာကိုကောင်းချီးပေးပါရစေ။ဒီနေ့နှုတ်ကပတ်တော်နားထောင်နေရင်းနဲ့သင်ရဲ့အသက်တာထဲမှာအနာရောဂါငြိမ်းခြင်းခံစားရပါစေ။နှုတ်ကပတ်တော်နားထောင်နေရင်းနဲ့သင်ထဲမှာလွတ်မြောက်ခြင်းခံစားရပါစေ။နားထောင်နေရင်းနဲ့ပဲသင်ထဲမှာပေါ့သွားမယ်။နားထောင်နေရင်းနဲ့ပဲသင်အသက်တာဟာရုပ်တရက်ဝိညာဉ်တော်တွှိခြင်းခံစားရမယ်။နားထောင်နေရင်းနဲ့တည်ငြိမ်ကောင်းနေရောက်လာမယ်။အချို့အိမ်တွေမှာနှုတ်ကပတ်တော်ခံယူနေရင်းနဲ့ပဲဘုရားကောင်းမြတ်ခြင်းတည်ငြိမ်နေဟာတယ်လီဖုန်းထဲမှာစာတွေဝင်လာမယ်။နားထောင်နေရင်းနဲ့ဘဏ်အကောင့်တွေမှာငွေကြေးတွေတိုးပွားလာမယ်။ဘာဖြစ်လို့လဲဆိုတော့သင်ရဲ့လေဓုမှာဘုရားဗိတ်သိမ့်နဲ့ပြည့်နေတယ်။သင်ရဲ့လေဓုဟာဘုရားကောင်းမြတ်ခြင်းတွေနဲ့ပြည့်နှက်နေတယ်။ယေရှုနာမ၌ကောင်းချီးပေးတယ်။သင်ရဲ့ပဝန်းကျင်အခန်းလေဓုကိုသခင်ယေရှုနာမ၌ကောင်းချီးပေးကြောင်းကြေညာပါれ။အသက်တာထဲမှာနေ့တိုင်းမနက်မိုးလင်းတာနဲ့ကိုယ့်အသက်တာကိုယ့်ရဲ့လေဓုကိုယ့်ရဲ့အခြေအနေတွေအားလုံးကိုနှုတ်ကပတ်တော်နဲ့ညီတဲ့စကားတွေနဲ့ပြောထုတ်ပြီးတော့ကောင်းချီးပေးဖို့လိုတယ်။ပဝန်းကျင်အခြေအနေနဲ့လောကကြီးကလည်းမနက်မိုးလင်းတာနဲ့သတင်းတွေတင်ပါ။အဲ့ဒီလောကရဲ့အခြေအနေဆိုးတဲ့သတင်းတွေကတင့်တတောင်မလွမ်းမိုးပဲတန်ရှင်သောဝိညာဉ်တော်ထံကလာတဲ့သတင်းစကားတွေလွှမ်းမိုးလာဖို့နှလုံးသားထဲပဲရောက်လို့မရဘူးလေဓုထဲမှာလည်းသတင်းစကားကိုနှုတ်နဲ့ကြင်ညာဖို့လိုအပ်တယ်စိတ်နှလုံးထဲမှာပြည့်တဲ့အရာကိုနှုတ်နဲ့မွတ်ဖို့အတွက်လိုအပ်တယ်အဲ့နှုတ်နဲ့မွတ်ဆိုတဲ့အရာကရုပ်လောကမှာကျွန်တော်တို့ထိတွေ့ခံစားလို့ရတဲ့အရာဖြစ်လာတယ်ဒါကြောင့်မလို့မိမိအိမ်မိမိရဲ့လေဓုမိမိအတိုင်းဝိုင်းပတ်ဝန်းကျင်မိသားစုကိုကောင်းချီးပေးစကားပြောပါဘုရားသခင်ကအာရန်နဲ့ဧဝကိုဖန်ဆင်းတဲ့အခါအချင်းတို့များပြားစွာမွေးဖွားကြလို့စိတ်ထဲမှာတော့စိတ်နှလုံးကတော့ပြည့်ပြီးသားပဲငါတို့ဖန်ဆင်းကလေးကငါတို့နဲ့တညီတဒံနဲ့လူကိုဖန်ဆင်းမယ်စိတ်နှလုံးထဲမှာလည်းကတော့အာရန်ဟာတိတ်ကိုချီးမြက်လွန်တဲ့သူပဲဒါပေမဲ့ဘုရားကစိတ်နှလုံးထဲမှာပဲမတူထားဘူးနှုတ်ကနေမွတ်ဆိုတယ်အချင်းတို့များပြားစွာမွေးဖွားကြလို့တင်တတောင်တင်ကောင်းကြီးပေးဖို့လိုတယ်ငါအတ္တမှာမြုံခြင်းနေငါအတ္တမှာနဲပါခြင်းနေငါအတ္တမှာရှားပါခြင်းနေမဖြစ်ရဘူးငါအတ္တမှာတိုးပွားခြင်းဖြစ်ရမယ်ငါအတ္တဟာပေါများကျွေဝါမယ်ငါရဲ့ပတ်စံအိတ်ငါရဲ့အဘန်းကောင်းကတိုးပွားများပြမယ်ငါအတ္တဟာနဲပါတဲ့အတ္တစင်းရဲတဲ့အတ္တမဖြစ်ဘူးငါတိုးပွားသောသူဖြစ်တယ်ဘုရားကနှုတ်နဲ့ prophet ပြုသလိုတဲ့အတ္တတော်တဲ့နှုတ်နဲ့ prophet ပြုဖို့လိုတယ်နှုတ်နဲ့ကောင်းချီးပေးဖို့လိုတယ်မရက်ပဲကောင်းချီးပေးဖို့လိုတယ်ဆက်ပြောနေဖို့လိုတယ်လှောမိုးပြီးလေထုထဲမှာတိတ်သီးလာပြီးတော့နေရာယူတဲ့အထိကြင်ညာနေဖို့အတွက်လိုအပ်တယ်ဘုရားရဲ့ကောင်းမြတ်ခြင်းသတင်းစကားကိုအမြဲပြောဖို့လိုတယ်ငါစိတ်ညစ်လိုက်တာကွာဆိုတဲ့စကားကိုသင်ရဲ့ဘုရားနိုင်ငံသားတယောက်ရဲ့ language ထဲမှာဖျောက်ပလိုက်ဖို့လိုတယ်ဘုရားကရှောလူကိုပယ်တဲ့အတွက်ရှမွေလကစိတ်ညစ်တဲ့အချိန်ပရောဖက်ကိုဘုရားပြောတယ်။ရှောလူကိုငါပယ်တဲ့အတွက်တဲ့အဘယ်မြကာလပတ်လုံးစိတ်မသာညီးတွားလျက်နေလိမ့်မယ်လေ။ဆုံးရှုံးသွားတဲ့အရာအတွက်အဘယ်မြကာလပတ်လုံးသင်စိတ်မသာညီးတွားနေမှာလေ။အခုပဲသင်ရဲ့ဘူးကိုစီနဲ့ပြည့်စီလို့ဆုံးရှုံးခဲ့တဲ့အရာအတွက်စိတ်မသာမညီးတွားနဲ့။ဘာကြောင့်လဲဆိုတော့ဘုရားသခင်ရဲ့ဝိညာဉ်တော်ဟာအသက်တွေဆက်လုံနိုင်သေးတယ်။ထပ်လုံနိုင်သေးတယ်ထပ်ဖြစ်နိုင်သေးတယ်ရှောလူရှမွေလစကားနားမထောင်ရှမွေလဗိတ်လဲဖိတ်တိတ်ခဲ့ရသေးတယ်ရှမွေလကိုပြန်ဒုက္ခပေးတယ်ရှမွေလကိုပြန်တိုက်ခိုက်တယ်ရှမွေလစိတ်ညစ်တယ်ငါစီလောင်းလို့ဒီလိုဘယင်ဖြစ်လာတဲ့သူကငါပြန်တိုက်ခိုက်တယ်ငါစကားနားမထောင်ငါပုံကန်တယ်ဘုရားပြောတယ်ဘာဖြစ်လို့အဲ့တယောက်တည်းစိတ်ထကြနေမှာလဲဘာဖြစ်လို့အဲ့တယောက်တည်းစိတ်ညစ်နေမှာလဲအခုပဲမင်းလက်ထဲမှာရှိတဲ့ဘူးကိုစီနဲ့ပြေးစီပြီးနောက်တစ်ယောက်ပေါ်ထပ်လောင်းနိုင်သေးတယ်ကျွန်တော်တတမှာအမှုတော်ဆောင်တဲ့အခါစိတ်မသာညီးတွားစရာအခြေအနေတွေအများကြီးကြုံရတယ်တန်ရှင်သောဝိညာဉ်တော်အဲ့မှာပြောတယ်ရှောလူအတွက်စိတ်မပြတ်နဲ့နောက်တစ်ယောက်ကိုမွေးထုတ်နောက်တစ်ယောက်ပေါ်စီလောင်းနောက်တစ်ယောက်ကိုမင်းမွေးထုတ်နိုင်သေးတယ်ဘုရားသခင်ရဲ့စိတ်နေသဘောထားကိုကျွန်တော်သင်ယူမိတယ်ကျွန်တော်ဘုရားသခင်ဟာကျွန်တော်ဘုရားသခင်ကရှောလူလိုလူတယောက်အတွက်အုံနောက်စားမယ်တဲ့မှာဘုရားမပါကျွန်တော်ဘုရားသခင်ကနောက်အစ်တစ်ယောက်ကိုစီလောင်းနေဘုရားဖြစ်တယ်မင်းနားမထောင်မင်းပုံကန်နေမင်းငါပြောတဲ့အတိုင်းမလုပ်ဘူးမင်းလစ်တော့ငါနောက်တစ်ယောက်စီလောင်းမယ်
ဖျားသခင်ကအဲ့ဒီလိုဖျားဖြစ်တယ်အသက်တာထဲမှာစိတ်မသာညှိတွားစရာအခြေအနေနဲ့အဲ့ဒီလေဒုထဲမှာမနေပါနဲ့ရဲရင်ပါရဲရင်ပါတောက်လောင်ပါဖျားကိုစိတ်ချပါဖျားကိုယုံပါငါဖျားတက်နိုင်တယ်ငါအလုတ်ကငါရဲ့ဘူးကိုစီနဲ့ပြည့်မယ်စီနဲ့ဖြည့်ရမယ်တင်တင်ဘူးကစီနဲ့မဖြည့်သေးသေးဘူးတင်စိတ်တက်ကြနေမှာပဲတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝတဲ့အတ္တတော်တိဆောက်ရမယ်ဝိညာဉ်တော်နဲ့မပြည့်ဝရင်စိတ်တက်ကြမှာပဲစိတ်ညစ်မှာပဲစိတ်ပြတ်မှာပဲတန်ရှင်သောဝိညာဉ်တော်တင်းတက်တာမှအခုပဲလှုပ်ရှားပါစေတန်ရှင်သောဝိညာဉ်တော်တင်းတက်တာမှသွန်လောင်းပါစေဟောရဘခရှိတာရဘဆာယာရမခရှန်တာရဘခဆာယာဟာလေလုယာဟာလေလုယာကျွန်တော်နဲ့အတူနှုတ်ကပတ်တော်အားလုံးကြည်စေခြင်းနဲ့ရှင်လုကာအခန်းကြီး5အခန်းငယ်1အခန်းငယ်1ကနေ3အထိအရင်ဖတ်မယ်ရှင်လုကာ5အငယ်3ကနေအငယ်1ကနေပြီးတော့3တယံယောခာဂေနေတရအိုင်နာမှာရက်တော်မူ၍လူများတို့သည်ဘုရားသခင်၏နှုတ်ကပတ်တရားကိုနားထောင်ခြင်းကကိုတော်အနီးသို့တိုးဝင်ကြစဉ်တွင်ကမ်းနားမှာစိုက်သောလေနှစင်းကိုမြင်တော်မူ၏တငါတို့သည်လေထဲကထွက်၍ပိုက်ခွန်တို့ကိုဆေးလျှော်လျက်နေကြ၏ထိုလေတို့တွင်ရှိမုန်၏လေထဲသို့ဝင်တော်မူပြီးလျှင်လေကိုကမ်းနားမှာအနှဲငယ်ခွာဖွင့်စေခြင်းကရှိမုန်ကိုအခွင့်တောင်းတော်မူ၏ထိုလေပေါ်မှာထိုင်လျက်လူများတို့ကိုစုံးမဩဝါဒပေးတော်မူ၏စကားတော်ပြတ်တော်ခါရေနဲ့ရအရက်တို့ရွှေ့အောင်လော့ပိုက်ကွန်ကိုချ၍ငါကိုအုပ်ဆန်းလော့ဟုရှိမုန်အားမိန့်တော်မူ၏ရှိမုန်ကလည်းသခင်အကျွန်ုပ်တို့သည်တယောက်တည်းမဟုတ်ဘူးအဲ့ဒီညမှာငါမရတာတယောက်တည်းမဟုတ်ဘူးတစ်ဖွဲ့လုံးဖြစ်တယ်အကျွန်ုပ်တို့သည်တညာအလုံးစ조사တော့လေတကောင်ကုန်မြမရပါတို့ရာတွင်အမိန်တော်ရှိရင်ပိုက်ကွန်ကိုချပါမည်ဟုလျှောက်လေ၏ထို့သောချပြီးလင်အလုံးများစွာသောငါတို့ကိုအုံမိသည်ဖြင့်ပိုက်ကွန်သည်စုပ်ပြက်စားရှိ၏အခြားသောလေတစင်း၌ရှိသောအပေါင်းဖော်တို့သည်လာ၍ကူညီစေခြင်းကသူတို့ကိုအမှတ်ပေးသည်ဖြင့်သူတို့သည်လာ၍လေနှစင်းနှင်းလူမတတ်ငါနှင့်ပြည့်စေကြ၏ဒီနေရာမှာဘာတွေ့ရလဲဆိုတော့ပေတရုနဲ့သူ့ရဲ့တငယ်ချင်းတွေဂါလိလဲသားတွေအလုတ်လုတ်တယ်စ조사တယ်ပတ်စံရှာတယ်ငားဖမ်းတယ်မဲ့တညာလုံး조사ရှာတော့လဲတကောင်ကိုမှမရပါတညာလုံး조사ရှာတာတဖွဲ့လုံးကျွန်ုပ်တို့ဒီတဖွဲ့လုံးမရကြအဲ့ဒါနဲ့တငါသေးတွေအားလုံးကပိုက်ကွန်ကိုလျှော်ပြီးအင်းရအားလုံးကငါတို့တကောင်းမမရအောင်ငါတို့တကောင်းမမရအောင်ငါတို့တကောင်းမမရအောင်အဲ့ဒီချိန်မှာယေရှုခရစ်တော်ကပေတရုလှေကိုခဏငားသုံးတယ်။ဟာနဲ့ပေတရုကလည်းသူ့လှေကိုသူပေးလိုက်တယ်။ဒါပေမဲ့ပေတရုအဲ့ဒီမှာယေရှုကရေနဲ့ရအရက်ကိုရွှေ့ပြီးပိုက်ကွန်ကိုချပြီးငားတွေကိုအုပ်ဆန်းလို့။ဟာနဲ့ပေတရုကကျွန်တော်တကြားတညာလုံးရှာပြီးပြီကျွန်တော်တို့တစ်ဖွဲ့လုံးတကောင်းမမရအောင်။ဒါပေမဲ့ယေရှုခရစ်တော်က prophecy နဲ့စကားပြောတယ်။တခါတလေပိုက်ကွန်ချခိုင်းတာချင်းအတူတူယေရှုချခိုင်းတာနဲ့တခြားတယောက်ချခိုင်းတာနှစ်ယောက်စလုံးကတော့ငားဖမ်းလို့ပြောတာပဲအဲ့တခြားတယောက်ပိုက်ကွန်ချငားဖမ်းပြောတော့မမိဘူးအဲ့ယေရှုနှုတ်နဲ့ကြီးညာလာပြီးငားဖမ်းတာကြတော့မိနှစ်ယောက်စလုံးကတော့ငားဖမ်းခိုင်းတာပဲနှစ်ယောက်စလုံးကတော့ပိုက်ကွန်ချခိုင်းတာပဲအဲ့ဘာကွာလဲဆိုတော့ဗိသိတ်ရှိတဲ့သူပြောတဲ့စကားနဲ့ဗိသိတ်မရှိတဲ့သူပြောတဲ့စကားလောက်တာကွာနှစ်ယောက်စလုံးကတော့ဖွင့်ပြချက်တူလိုက်မယ်။မဲ့ဘိတ်သိရှိတဲ့သူကအမိန်ပေးပြီးလှုပ်ခိုင်းတာနဲ့ဘိတ်သိမရှိတဲ့သူပြောပြီးလုပ်နေတာကိုရတယ်။တခါတလေတင်ကပရောဖက်ရှိသွားတဲ့အခါပရောဖက်ကပရောဖက်စီကိုအစ်စ်မပြောဘူး။အရှိနေကတင်လှုပ်တဲ့ဟာကိုပဲပြန်လှုပ်ခိုင်းတာရှိလိမ့်မယ်။တင်တခါလေကြရင်ငါတို့ကပရောဖက်ဆိုလို့များအထင်ကြီးပြီးနောက်တစ်မျိုးနောက်နီးလန်းနောက်တနေရာများသွားခိုင်းမလားလို့မနေ့ကငါတို့တညာလုံးဖမ်းတဲ့နေရာကိုပဲ तू ကပြန်ညွန်တာမဲ့ကွာတာကဗိသိတ်ရှိတဲ့သူရဲ့စကားကိုနားထောင်ပြီးလှုပ်တာနဲ့ကိုယ့်အကိုလှုပ်တာကွာတယ်ဖယားလူကကောင်းကြီးပေးပြီးလှုပ်ခိုင်းလို့လှုပ်လိုက်တာနဲ့ကိုယ့်အကိုလှုပ်နေတာတော့ကွာကွာတယ်တခါလေ prophecy တွေကအစ်စ်တွေလာတာရှိတယ်တခါလေ prophecy ကသင်တိပြီးသားတွေပဲပြန်ပြောတာရှိတယ်ဟာမဲ့လှုပ်ကြည့်လှုပ်တဲ့ခွာမတူတော့ဘူးတန်ရှင်းသောဝိညာဉ်တော်တကိုးပါလာပြီဘိတ်တိတ်ပါလာပြီဘိတ်တိတ်တဲ့လူပြောပြီးသွားရင်အဲ့လေတုကပြောင်းသွားပြီဆိုတော့ तू ကတန်ရှင်းသောဝိညာဉ်တော်တကိုးနဲ့ပြောလို့က
ကွာကိုပြောပြီးဝန်ခံတာနဲ့ပရောဖက်ကအဲ့စကားကိုဝန်ခံပေးတာနဲ့ကွာတယ်။ဖျားဝိညာဉ်တော်ကျင်းဝတ်တဲ့သူတန်ရှင်းသောဝိညာဉ်တော်ရဲ့ပမာဏ dimension များတဲ့သူပြောတာနဲ့ဘာဝိညာဉ်တော်မှမပြေဝတဲ့သူနှုတ်ကဝန်ခံတာတော့မှကွာတယ်။ငါလည်းသိပါတယ်ကွာကျမ်းစာငါလည်းသိပါတယ်ကွာ။တမန်ကျမ်းစာပဲတကူပါတာမဟုတ်ဘူး။အဲ့ဒီကျမ်းစကားကိုတဲဆောင်နဲ့နှုတ်ရှာပါဇက်ကလည်းဖိတ်သိရှိဖို့လိုတယ်။ကြောင့်ဘသူဝန်ခံတာလဲဘသူကြီးညာပေးတာလဲဘသူပြောထုတ်ပေးတာလဲကွာတယ်။ကြောင့်ပေတရုကယေရှုကိုဒီလိုပြောတယ်။ကိုတော်ထံသို့ကျွန်တော်လဲရေပေါ်မှာလာရပါမည်အကြောင်းနဲ့အမိန့်ပေးပြီးပါတယ်။မမိန့်မဲနဲ့ကိုယ့်ကိုလာတော့ဘာဖြစ်သွားမှာလဲ तू သိတယ်။ယေရှုနှုတ်ကနေပြောထုတ်ပေးလို့လာတာနဲ့ကိုယ့်ကိုလှမ်းတာနဲ့ကွာတယ်။ယုံကြည်ခြင်းကတော့ကိုယ့်ကိုလှမ်းဖို့ယုံကြည်ခြင်းရပြီးသွားပြီ။အမေယေရှုရဲ့ဘိတ်သိက်ပါတဲ့တကူပါတဲ့စကားနဲ့လှမ်းတာနဲ့ကိုယ့်အကိုယုံကြည်ခြင်းနဲ့လှမ်းတာနှစ်ခုတောင်ကွာတယ်ဆိုတာပေတရုနားလေတယ်။ကြောင့်ဘိတ်သိက်ရှိတဲ့ဖျားလူက territorial commander ဖြစ်တယ်။အဲ့ဒီ atmosphere ကိုသူအုပ်ချုပ်တယ်။အဲ့ဒီလေတုကိုသူလွှမ်းမိုးထားတယ်။ဒါကြောင့် territorial commander ကပေတရုဒီရှေပေါ်မင်းရှောက်နိုင်တယ်လာခဲ့လို့ပြောလိုက်တယ်နဲ့ဘာဖြစ်သွားပြီလဲဆိုတော့ပေတရုအဲ့ရေပေါ်ဆင်းလျှောက်တာတန်းရပြီ။territorial commander ကပေတရုပိုက်ကွန်ကိုချပြီးငါးတွေကိုအုပ်လို့ပြောတဲ့အချိန်မှာအဲ့ဒီပိုက်ကွန်ကိုပေတရုချတဲ့ခြာနဲ့အရှိမတညာလုံးစူးစားပြီးချတာနဲ့ကြွာသွားပြီချတဲ့နေရာတူလိုက်မယ်ဗျာသုံးနဲ့ပိုက်ကွန်လဲတွင်တူမယ်ဗျာသုံးနဲ့လှေလဲတွင်တူမယ်ဗျာအလုတ်လုတ်တဲ့လူလဲတွင်တူမယ်ဗျာဒါပေမဲ့ဖျားလူတယောက်က prophet ပြုတ်ပြီးလို့လုတ်တာနဲ့ကိုယ့်အကိုကြိုလုတ်တာနဲ့နှစ်ခုကတော့ကြွာတော့ကြွာအသက်ကိုပြောင်းလုံလိုက်လို့ကြွာသွားတာမဟုတ်ဘူးအရင်လုံနေကြအရာကိုပဲ prophet က decree လုပ်ထားလို့ဖျားလူကဗိတ်သိမ်းနဲ့ decree လုပ်ထားတဲ့အတွက်ကြွာသွားတယ်အဲ့ဒါပေတရုအဲ့ဒီညမှာငါဖမ်းတာလေရနှစ်ဆင်းနှစ်လူမတက်ရတယ်ဒီညမှာကျွန်တော်အားလုံးကိုဝင်ငါကျင်တယ်ပေတရုအဲ့ဒီကဘာအရင်လုပ်လဲဆိုတော့အခန်းငယ်3နဲ့4မှာပါတယ်ထိုလေတို့တွင်ရှိမုံဤလေတဲသို့ဝင်တော်မူပြီးလင်လေကိုကမ်းနားမှာအနှင်းငယ်ခွာဖွင့်စီခြင်းကရှိမုံကိုအခွင့်တောင်းတော်မူ၏ထိုလေပေါ်မှာထိုင်လျက်လူများတို့ကိုဆုံးမဩဝါဒပေးတော်မူ၏ပေတရုကိုဆုံးမဩဝါဒပေးတာမဟုတ်အခြားလူတွေကိုဆုံးမဩဝါဒပေးတာစကားတော်ပြတ်သောအခါဟာပေတရုကနော်ပိုက်ကွန်လျှော်တဲ့အဖွဲတွေနဲ့ပဲစကားထိုင်ပြောနေမယ်ဆိုရင်ဒီနမိတ်လက္ခဏာခံစားရမှာမဟုတ်ဒီထိုးဖောက်မှုတွေကိုမြင်ရမှာမဟုတ်ဘူးဒီလိုမျိုးရေနဲ့ရအရက်ကိုရွှေ့ပြီးပိုက်ကွန်ချပြီးငါးတွေကိုအုပ်မဲ့ယုံကြည်ခြင်းမျိုးဆုံးဖြတ်ချက်မျိုးကပိုက်ကွန်လျှော်တဲ့အပေါင်းအသင်းတွေနဲ့ပဲစကားများနေမယ်ဆိုရင်အဲ့ဒီယုံကြည်ခြင်းတွေရလာမှာမဟုတ်ဒီနေ့ဘာကြောင့်ပေတရုယုံကြည်ခြင်းရလဲဆိုတော့နှုတ်ကပတ်တော်ကြားမဲ့ဖျားဗိတ်သိက်တဲ့ဖျားလူပြောတဲ့စကားตัวหน้าถองโบเอริอะซีซั่นมาจอยไลท์ลุเปเตรุยုံเนี่ยยုံจีจิ้นกวาดว่ะจอยน่ะเนี่ยก้องจีตัดตาတော့မဟုတ်ဘူးจอยเนี่ยเฉิงยုံจีจิ้นตัดล่ะจอยเนี่ยเฉิงมาโปรเฟสซีจ้าไปกอนชอบีญีตวามีตันนี่มั้ยอ้ายวายนี่เนี่ยเบะทีนี้กวาสိတ်กะสိတ်ดักกะจ่าเลยกวานายงานก็แลฉีเนี่ยแลไม่ก้องกวาငါးတွေရလဲဘေးလျှောက်သွားမှမသိဘူးဘေးပြေးနေလဲမသိငါတို့ဘယ်လိုဖမ်းကြမလဲကို့အခြေအနေကိုအထင်သေးစရာစကားတွေပြောမဲ့လေတုထဲမှာသွားနေရင် miracle signs and wonder တွေသင်ဘဝမှာမြင်ရမှာမဟုတ်ဘူးအံ့ဩဖွယ်သောအမှုတွေကိုသင်တွေ့ရမှာမဟုတ်ဘူးအံ့ဩဖွယ်သောအမှုတွေကိုတွေ့ဖို့အတွက်အစည်းအဝေးပြောင်းဖို့လိုတယ်အချို့တွေလူကတသက်လုံးတယောက်တည်းတော့နေလို့မရဘူးတေးကြတာတော့တယောက်ယောက်နဲ့နေရအပေါင်းအသင်းနဲ့နေရတာတေးကြတယ်ဒါပေမဲ့အစည်းဝေးကမှန်ဖို့လိုတယ်ပေါင်းနဲ့အပေါင်းအသင်းအတိုင်းအဝိုင်းအစည်းဝေးစကားပြောမလားမိတ္တရာဖွဲ့မလားမီတင်လုပ်မလားအဲ့အစည်းဝေးတော့မှန်ဖို့လိုတယ်ပေတရုကအဲ့ပိုက်ကွန်လျှော်နေတဲ့စိတ်ထက်ကြပြီးတော့ညီးတွားမြည်တမ်းစရာစကားပြောမဲ့အဖွဲ့ကိုထားခဲ့ပြီးယေရှုတရားဟောချက်ကိုသွားနာထောင်တာစီဝေးပြောင်းလိုက်တာကောင်းကြီးပါတန်းပြောင်းသွားတယ်နမိတ်လက္ခဏာသိမ့်မြန်လုံးနဲ့ဆာလန်တစ်မှာ
ငယ်တက်မှာစဖတ်မယ်မတရားသောသူတို့ဤတိုက်တွန်းခြင်းတို့မလိုက်လူဆိုးတို့ဤလမ်းတွင်မရက်မနေမထီမဲ့မြင်ပြုသောသူတို့ဤအစည်းဝေး၌မထိုင်ထာဝရဘုရားဤတရားတော်ကိုမွေးလျော်၍တရားတော်ကိုနေညာမပြတ်ဆင်ခြင်းအောင်မိသောသူသည်မင်္ဂလာရှိ၏အကြောင်းမူကားထိုးသူသည်မျက်နှာမှစိုက်လျက်မိမိအချိန်တန်မှအတီးကိုတီး၍အယွတ်မညှိုးနှွမ်းတတ်သောအပင်နဲ့တူ၏ပြုလေသမျှတို့၌အောင်လိတ်တည်းမတရားသောသူတို့မူကားထိုးကဲသောမဟုတ်လေတိုက်၍လွင့်တတ်သောဖွဲနှင့်တူကြ၏ထို့ကြောင့်တရားဆုံးဖြတ်တော်မူရာကာလ၌မတရားသောသူတို့သည်မတီးမနေရကြဖြောင့်မတ်သောသူတို့၏အပေါင်းအသင်းထဲသို့လူဆိုးတို့သည်မဝင်ရကြအကြောင်းမူကားဖြောင့်မတ်သောသူတို့၏လမ်းကိုထာဝရဘုရားတည်ကျွမ်းတော်မူ၏မတရားသောသူတို့၏လမ်းသည်ဆုံးရှုံးခြင်းသို့ရောက်ရလိမ့်သည်။ကျမ်းစာကဒီလိုပြောတယ်မတရားသောသူတို့၏တိုက်တွန်းခြင်းသို့မလိုက်လူဆိုးတို့၏လမ်းတွင်မရက်မနေဒီတတိယအချက်လေးကိုကြိုက်တယ်မထီမဲ့မြင်ပြုသောသူတို့၏အစီအဝေး၌မထိုင်ထာဝရဘုရား၏တရားတော်ကိုမွေ့လျော်၍တရားတော်နှင်းညမပြတ်ဆင်ခြင်းအောင်မိသောသူသည်မင်္ဂလာရှိ၏အစီအဝေးဘုရားရွေးခိုင်းတယ်မတီမဲ့မြင်ပြုသောသူတို့၏အစည်းအဝေးမှာမထိုင်ရဘူးတဲ့မတီမဲ့မြင်ပြုသောသူတို့ရဲ့အစည်းအဝေးကိုမရွေးပဲတဲ့သာဝရဘုရားရဲ့တရားတော်မှာမွေးလျော်ရမယ့်အစည်းအဝေးကိုရွေးရမယ်တဲ့သူမတီမဲ့မြင်ပြုသောသူတို့ရဲ့အစည်းအဝေးဆိုတာဘယ်လိုမျိုးနေရာလဲမကောင်းတဲ့လူတွေစုတာလားဆိုးတဲ့သူတွေစုတာလားမဟုတ်ဘူးအထင်အမြင်သေးတဲ့စကားပြောတဲ့အတိုင်းအဝိုင်းကိုပြောတာအထင်သေးတတ်တဲ့စကားတွေပြောဆိုသုံးနှုန်းနဲ့အပေါင်းအသင်းတွေကိုဘုရားရည်ရွယ်ချက်ရှိရှိရှောင်ခိုင်းတယ်။သူတို့စကားတွေကိုမဖတ်ခိုင်းဘူး Facebook မှာ။သူတို့စကားတွေကိုနားမထောင်ခိုင်းဘူး။အထင်သေးပြီးပြောတတ်တဲ့ site စပြောတဲ့ဟိုကလူတယောက်ကောင်းချောင်အဆုံးထိမပြောချင်ဘူး။ပြောရင်းနဲ့ဒါပဲမယ်ဒီတယောက်စတာနဲ့လူတယောက်ရဲ့အကြောင်းကိုအထင်သေးတဲ့အတွေးခေါ်က90ရာခိုင်နှုန်းအထင်ကြီးတာ100ရာခိုင်နှုန်းအဲ့အထင်အမြင်သေးတဲ့စီးဝေးကိုဘုရားသခင်ရှောင်ခိုင်းတယ်အဲ့လူတွေကိုအဲ့လူတွေကတင့်ဘောကိုဆုပ်ယုပ်စေလိမ့်မယ်အဲ့လူတွေကတင့်ဘောကိုဆုံးရှုံးစေလိမ့်မယ်ဘယ်လူအကြောင်းမဲ့ပြောပြောသူတို့ဘောမှာအထင်ဝမကြီးနိုင်ဘူးဘယ်လူအကြောင်းပြောပြောပိုဆိုးတာကအဲ့အနည်းဆုံးအတိုင်းဝိုင်းနေနဲ့ပတ်သက်ပြီးသူတို့အထင်မကြီးနိုင်ဘူးချိုးတွေဘုရားကြောင်းတက်တယ်ကိုယ့်အသင်းတော်ရဲ့ဘုရားလူကိုအထင်မကြီးဘူးဖျားဖိတ်တိတ်နေတယ်ဒါပေမဲ့သူတို့မှာဒါပေမဲ့ရအမြဲတမ်းအော်တိုပါတယ်ဒါပေမဲ့သင် thank you ဆိုင်ပြီးနားထောင်ကြည့်မတိုးတက်တဲ့အတိုင်းဝိုင်းတွေကိုသင်စကားလေးနည်းနည်းပြောကြည့်အဲ့နည်းနည်းပြောရင်တော့သင်သိတာလိမ့်မယ်သင်မှာကြတော့မတိုးတက်တဲ့အတိုင်းဝိုင်းတွေကစကားပြောရင်ဒါပေမဲ့သင်ကလူတယောက်ကိုဖျားသုံးနေတော့သူကဒါပေမဲ့နောက်ကဟာ तू တော်တယ်နော်ဒါပဲမေအထင်မြင်သေးတဲ့အတိုင်းဝိုင်းအဲ့ဒါကလေလူတယောက်ရဲ့ imagination လို့ပြောတယ်အတွေးခေါ်ထဲမှာစိတ်နှလုံးအတွေးခေါ်ထဲမှာနေရာယူသွားရင်အဲ့ဒါ strong hold ပဲအမြဲတမ်းအနှုတ်လက္ခဏာသူတို့ရဲ့လေထုကအထင်သေးတဲ့လေထုကြီးအောင်မြင်တဲ့အတွေးခေါ်တွေမရှိဘူးလူတွေကိုအောင်မြင်လာမယ်လို့လည်းမမြင်ပေးနိုင်ဘူးဖျားကြီးကျက်သုံးလာမယ်လို့လည်းမမြင်ပေးနိုင်ဘူးသူတို့လည်းမအောင်မြင်ဘူးသူတို့ကြောက်တယ်လူတယောက်အောင်မြင်သွားမှလည်းကြောက်တယ်လူတယောက်ကြော်ချားသွားမှလည်းကြောက်တယ်ရှောလူလို့ဖွဲ့တယ်လူတယောက်အောင်မြင်မှ तू မအောင်မြင်တော့မှကြောက်လို့လိုက်ကြောက်တာဘာကြောက်လဲဆိုတော့ဖျားနဲ့ပတ်သက်ပြီးစိတ်မချအောင်လူတွေကိုမချီးမွမ်းပေးနိုင်အောင်လူတွေကို honor မလုပ်ပေးနိုင်အောင် dishonor တမားတွေအထင်သေးတဲ့စိတ်တွေကြောင့်ဖျားလေပြည့်ညတ်တော်၁၀ပါးမှာပထမအပိုင်းကဖျားကိုအော်နာလုပ်ဖို့ဒုတိယအပိုင်းကလူကိုအော်နာလုပ်ဖို့အချို့ဖျားအသေးချစ်တယ်နော်လူနဲ့ပတ်သက်ရင် dishonor အထင်မကြီးပေးနိုင်လူတွေနဲ့ပတ်သက်ရင်တိုက်ခိုက်ခြင်းတယ်လူတွေကိုမလေးမစားလုပ်ပြခြင်းတယ်အဲ့ dishonor သမားတွေကသူတို့ရဲ့ပြဿနာဘယ်မှာသွားထိခိုက်လဲဆိုတော့ပြည့်ညတ်တော်ကလေအတ္တတရှိခြင်းနဲ့ကျမ်းမာခြင်းနဲ့မကအောင်အဓိကဘာကိုကောင်းချီးပေးဆိုငွေကြေးကိုကောင်းချီးပေးတယ်။ပဋိညာဉ်လောက်ထားတာ။အဲ့ဒီ dishonor သမားတွေကပတ်သက်မရှိဘူး။ကြောင့် prophet angel ကပြောတယ်။ dishonor သမားတွေအားတဲ့။မင်းတို့ဘန်းအကောက်မဲ့ငါ့ကိုပြားတယ်။မင်းက honor လား dishonor လားငါဖြေမယ်တဲ့။အမြဲတမ်းအထင်သေးတဲ့စိတ်။လူတွေကိုအထင်မကြီးနိုင်တဲ့စိတ်။မ
မထီမဲ့မြင်ပြုတော်သူအထင်မြင်သေးတာအဲ့ဒီသူတွေရဲ့စိတ်ဝိညာဉ်ကအကောက်ထဲမှာပါစပ်မရှိဘူးဘာဖြစ်လို့လဲဆိုတော့အထင်မကြီးနိုင်လို့အချို့ဆိုရင်ကိုပါကိုပါကိုကိုကိုလည်း dishonor လုပ်တာတယ်ကိုအခြေအနေကိုကိုကောင်းကြီးဖျားပေးတယ်လို့ဝန်မခံနိုင်ဘူးသူများကမနာလို့ဖြစ်လိုက်တိုက်ခိုက်ပဲငါပေါ်လေဖျားကောင်းမြတ်နေတယ်ကိုယ့်ရဲ့လေဒုကိုကောင်းကြီးမပေးဘူးအဲ့ဒီ imagination လို့ပြောတယ်ကျွန်တော်တို့ရဲ့စိတ်နှလုံးအကျင့်အစီထဲမှာအထင်သေးတဲ့စိတ်တွေကပြည်လာတယ်ကြောင့်ဘုရားကပြောတယ်ဒီအစည်းအဝေးကိုရှောင်ကြပါဒီ atmosphere ကိုရှောင်ရမယ်ဒီလေဒုထဲမှာမနေရဘူးမထီမဲ့မြင်ပြုတ်တတ်တဲ့စိတ်အထင်သေးတဲ့စိတ်တင်တရက်တရက်လူဘယ်နှယောက်အကြောင်းကောင်းကြောင်းပြောဘူးလေအားမဟုတ်ပဲမကောင်းချောင်းဘယ်နှယောက်ချောင်းပြောဘူးလေကျွန်တော်တို့ကအတင်းရဲ့လို့တော့မဟုတ်ပါဘူးဆရာရဲ့ဒီလိုပါပဲနည်းနည်းပေါ့အဲ့လူကိုပြောင်းပြီးတော့ဖျားသူ့ဘောသိတ်ကောင်းမြတ်တယ်ဗျာသူ့တိုးတက်လာတယ်ဗျာသူ့ဖျားဘိတ်သိတ်တယ်ဗျာချီးမွမ်းကြည့်စပြီးတော့ကောင်းကြီးပေးစကားကိုစပြောကြည့်တင်းရဲ့ဘန်းအကောင့်ထဲရဲ့ဘယ်လန့်စ်ကချိန်သွားလိမ့်မယ်အာအဲ့တယောက်ကဟာဒီအလုတ်ကတယောက်ကဟာငါအမှုတော်တွေကတယောက်ကအဲ့ဒါနဲ့မွဲလာတာတဖြည်းဖြည်းစင်ပေါ်မရောက်စင်အောက်တောင်တော်တော်ဝေးသွားပြီဘာကြောင့်လဲမထီမဲ့မြင်ပြုတ်တော်သူအဲ့ဒီအစီဝေးတင်လည်းမသွားပါနဲ့အဲ့လူကိုရှောင်ဟာလေလုယာကျွန်တော်ဘုရားသခင်2022မှာတင်ပေးတဲ့အရာဒါပဲအဲ့အစီဝေးတွေကိုမထိုင်နဲ့လို့ဘုရားကပြောတယ်အဲ့ဆိုရင်အောင်မြင်မယ်ငါကောင်းကြီးပို့ပေးလို့ရမယ်ငါမင်းကိုချီးမြှောက်လို့ရမယ်မထီမဲ့မြင်ပြုတ်တော်သူတို့အစီအဝေး၌မထိုင်အချို့ကဘိတ်သိက်ရှိတဲ့သူတွေကိုလည်းမထီမဲ့ပြင်ပြုတ်နေတယ်သူတို့ရဲ့အစည်းအဝေးတွေကိုသင်မသွားမိစေနဲ့အထင်သေးတတ်တဲ့အတိုင်းဝိုင်းရဲ့အစည်းအဝေးတွေကိုမဝင်မိစေနဲ့သင်ကြာရှုံးလိမ့်မယ်ယေရှုကဂါလိလဲပြည်ခဏခဏသွားတယ်ယေရှုကကပေရာနောင်မြို့ရောက်တယ်မယေရှုကနာဇရက်မြို့တော့တိတ်မသွားချင်အောင်သွားရင်လည်းလှုပ်ချင်စိတ်တိတ်မရှိဘူးယေရှုကဘာဖြစ်လို့လဲဆိုတော့ရှင်မာကုကိုကျွန်တော်ကြည့်စေချင်တယ်ရှင်မာကုအခန်းကြီး6မှာပါတယ်အငယ်1မှာဖိုးအယက်မကြွ၍တပည့်တော်တို့သည်လိုက်ကြသဖြင့်မိမိမျိုးတို့ရောက်တော်မူ၏ကိုမျိုးကိုရောက်ပြီနော်ဥပုံနေရောက်လင်တရားစရက်၌ဆုံးမဩဝါဒပေးတော်မူ၏လူများတို့သည်ကြားနာရလင်မိမောတွေ့ဝေခြင်းတို့ရောက်၍ဤသူသည်ဤအရာတို့ကိုအဘယ်မှာရသနည်းသူရသောပညာကအဘယ်ပညာနည်းဤများလောက်သောတကိုးများကိုအဘယ်သို့ပြနိုင်သနည်းသူသည်လက်သမားမဟုတ်လောမာရိဤသာမဟုတ်လောယာကုပ်ယောသေယူဒရှိမုန်တို့ဤအကိုမဟုတ်လောသူနှမများသည်လဲငါတို့ရဲ့အနီးအပားမှနေကြသည်မဟုတ်လောဟုပြောဆိုလျက်စေတနာစိတ်ပြတ်ကြ၏တဲ့အကောင်းပြောနေတာမဟုတ်ဘူးနော်ဟေးအဲ့ဒီချတိတ်ကသူကလည်းအသက်က30ဆိုတော့ယေရှုကဟိုကောင်းလေးငငယ်လေးနဲ့ဘာလာလို့တာဟိုလက်သမားတယောက်မဟုတ်လားဟိုတလောတော့ငါတို့မြင်တော့ကဟေးအဲ့တယောက်ကသူ့ညီကောင်မောင်တို့မှာငါတို့သိပါသူကဘာလို့အလောက်ထိလေကျယ်နေလဲသူ့ညီကောင်မောင်တို့မှာငါတို့အနီးပါမဟုတ်ဘူးလားသူကဘာလို့ဟိုငါခမဲတော်ကြီးကောင်းကင်နိုင်ငံကြီးရှောက်ပြောဒီတယောက်ကလည်းတရားဟောချက်ကိုဟောလဲဟောကျင်သေးတယ်မစင်မကျင်ပြောတယ်အဲ့ဒါဘောကျမ်းစာကြောင်မတက်ပဲဟောတာအဲ့ဒါဘောငါကြည့်ရအဲ့တယောက်နာဇရက်မှာပဲနေသွားတာပေးကျန်းစာတင်တန်းနေပါသေချာသွားတင်တာလည်းပေး training မှာလည်းသေချာမယူကြည့်စတာနဲ့အထင်မကြီးနိုင်တာတကိုးပြတယ်တော့ဟဲ့ဟုတ်တယ်ဒါပေမဲ့ဒါပေမဲ့သူတို့မှာဒါပေမဲ့အမြဲရှိတယ်သူတို့မှာအထင်သေးခြင်းနဲ့စိတ်ကအပြည့်ရှိတယ်လူတယောက်အဆုံးထိမချီးပေးနိုင်ဘူးသင် honor မလုပ်ရင်အဲ့လူပေါ်မှာရှိတဲ့ဘုံကသင်ပေါ်ဘယ်တော့မှမစည်းစင်းဘူး तू ကဘုံမရှိလို့မဟုတ်ဘူးသင်ရှိကိုစည်းစင်းပေးလို့မရသူ့အပေါ်မှာဘုံတော်သူ့အပေါ်မှာဘိတ်သိက်ချင်းသူ့အပေါ်မှာဖရားရဲ့လက်တော်ကျေးဇူးတော်မရှိလို့မဟုတ်ဘူးတင့်အပေါ်မရောက်လာတာသူ့အပေါ်ဟာတခြားမျိုးသွားဖြစ်တယ်ထူးဆန်းတာလေတင့်ရှိမှာပဲမဖြစ်တာလိုနေတာသူ့မဟုတ်တင့်လိုနေတာဘယ်အရာကသူ့ရဲ့အပေါ်မှာရှိတဲ့ဘိတ်သိက်တကိုစီးစင်းဖို့ block လုပ်ထားလဲဆိုလို့ရှိရင်တင့်ရဲ့အထင်သေးတတ်တဲ့စိတ်တင့်ရဲ့ imagination နဲ့မှာအထင်အမြင်ကအမြဲတမ်း negative အထင်သေးလူတွေအထင်မကြီးပေးနိုင်တဲ့စိတ်
ကျွန်တော်ဘုရားမှာတချို့ဖျားလူတွေ war prophet ရဲ့ anointing ကိုကျွန်တော်ဘုရားမှာဖျားသခင်ကတက်ရောက်လာစေတဲ့အခါဘာကြောင့်လဲဆိုတော့အသေးကြိုက်လို့ကျွန်တော်ကတက္ကတလီကျွန်တော်တရားဟောချက်မှာတို့နာမည်တွေကြီးပဲအားကြလုံးလို့အားရလုံးလို့အသေးပြောတာအလက်ဇန္ဒားဒိုဝီယာဘလို့ဂျွန်ဂျီလိတ်ကဘလို့မာရီယာဝုဒ်ဝါအီတာကဘလို့အမ်မီမက်ဖစ်စင်ကဘလို့ဟာတို့ဖျားဘလို့သုံးတာအဲ့ဒီဘိသိက်ကျွန်တော်အထင်သေးတိုင်းမပြောဘူးအဲ့ဒီလူတွေအပေါ်မှာရှိတဲ့ဘိသိက်ကိုအားရတယ်ကျွန်တော်လဲစာငတ်တယ်ကျွန်တော်လဲလိုချင်တယ်ဟမ်ဖျားဒီကင်ကရူဟာဖလင်ကိုဘလို့သုံးတာဆဗီနီယာမာချာတိုကိုဘလို့သုံးတာရွှေမုံတွေကဘလို့ပေါ်တာတို့တတမှာဖျားနဲ့ဆက်ကတဲ့ကဖျားကောင်းကင်တမန်တွေကဘလို့လာတာကျွန်တော်တို့အားကြတယ်ဒါကြောင့်ဖျားအဲ့နေပယ်တွေကိုတကားဖွင့်ပေးတယ်ဟာလေလုယာအချို့ကနာမည်တော့မပြောရဘူး။ဘာလို့ဆိုကိုယ်နာမည်မကြီးလာမှကြောက်လို့။ရှောလူအထောင်ထောင်ဒါဝိအပေါင်းတောင်းလို့ကြားရတယ်ပေါက်ကွဲတာ။အဲ့ဒါနဲ့အဲ့ကောင်းကြီးတွေအတင်းပေါ်မလာတော့။တင်ကလူတယောက်ကိုလူတွေလည်းသူ့ကိုအထင်ဝိုင်းသေးအောင်ပဲတင်ကဖြွားပေးချင်တာ။ဒါကြောင့်အဲ့ဒီလူအပေါ်မှာရှိတဲ့ဖျားချီးမြောက်ခြင်းနဲ့ honor နဲ့ဗိသိက်ကတင်ကိုဖျားတကားဖွင့်ပေးလို့လုံးဝမရဘူး။အထင်တတမှာဘိတ်သိက်စီးစင်းလာလိုချင်ရင်အထင်သေးတဲ့စိတ်မထီမဲ့မြင်ပြုတ်တတ်တဲ့စိတ်ကိုညှင်းပယ်ရမယ်အဲ့စိတ်တဘောကဘယ်တော့မှမကောင်းစားစေဘူးဓမ္မကျမ်းစာပြောတယ်သူတို့ဒီစေတနာစိတ်ပြက်ပြီးတော့ပြောကြတယ်အထင်သေးပြီးပြောကြတာအဲ့ငယ်လေးမှာယေရှုကလည်းပရောဖက်ပြီးမိမိမျိုးမိမိအဆွေနေရမိမိအိမ်မတပါအခြားသောအရ၌အတရေရှိသည်ဟုထိုသူတို့အားမိန်တော်မူ၏ဟာပရောဖက်ကမိမိအိမ်မိမိနေရကနေလွဲပြီးတဲ့မင်းတို့အဖွဲ့တွေကနေလွဲပြီးကျန်တဲ့နေရာမှာငါကျန်တဲ့နေရာမှာတော့နမိတ်လက္ခဏာဆိုတာအကြီးကျယ်ဖြစ်တာကွာကျန်တဲ့နေရာမှာကတကိုးစီးစင်းတယ်ဒီမြို့ကယေရှုလည်း confident ကြယေရှုကတိတ်မနေခြင်းဒါကြောင့်တချို့ဟာတွေကလူတွေကိုအထင်သေးတဲ့အတိုင်းဝိုင်းတွေကိုပေါင်းလဲမပေါင်းရဘူးတချို့ဟာတွေကြတော့တင့်ဟိုပါအထင်သေးလာတဲ့အတိုင်းဝိုင်းကိုလည်းတိတ်မနေနဲ့အဲ့ထဲမှာအဲ့နေရာကလေတင့်ရဲ့ဘိတ်သိက်ကိုအသုံးပြုဖို့အတွက် confident ကြစေတယ် hallelujah အဲကြောင့်ယေရှုကဂါလိလဲကြိုက်တယ်ဂါလိလဲပြည်ကိုတကိုးနဲ့ပြန်တယ်နာဇရက်မြို့ကိုသာတော်ကီနဲ့ပြန်ဂါလိလဲပြည်ကိုကြတကိုးနဲ့ပြန်လို့ရဂါလိလဲပြည်မှာဗိသိက်က increase ဖြစ်တယ်တိုးတယ်ကပေရာနောင်မှာဗိသိက်ကတိုးတယ်ဘာလို့ဟိုကလူတွေအယမ်းထင်ကြီးလို့သူ့ကိုယ်သူလည်း confident တက်တယ်ဒီကလေးကျွန်တော်ကဟာအယမ်းကောင်းနေတက်တည်ခံချက်ကို့မှာရှိတယ်သွားတက်တည်ခံတော့ဟိုစိတ်မဝင်စားအဲ့လူကိုကျွန်တော်တတ်မှတ်လိုက်ဒီလူတွေအရှိရောက်ရင်ဘယ်တော့မှတက်တည်မခံဘူးနှမျောလို့တက်တည်ခံချက်စိတ်မဝင်စားအထင်လဲမကြည့်ဘူးဩဟုတ်လားအမေကပိရနာအဖွဲတွေရတော့နော်ယုံမြင်တာနဲ့တသက်ခံကြမြင်ပြီးသားတို့ကယေရှုအဖွဲကိုဝိုင်းတိုးဖို့တရွာလုံးသွားပြောတယ်ဟေးတဲ့ငါတို့တဲ့ဟိုတယောက်အရင်တယောက်ပြန်လာတယ်သူအင်ဂျီကိုဝိုင်းတိုးရအောင်တိုးတပြတော့သူတွေပြန်ချမ်းပါတယ်ဗျဟာလေလုယာဟာလေလုယာအဲ့ဒီအိုင်ဒီယာယေရှုစီရလာမဟုတ်အဲ့မြို့သားတွေရလာတာမြို့သားတွေကဒီဖျားလူခရစ်တော်ကတော့ထာဝရဖျားနော်ဒါပေမဲ့အဲ့အချိန်မှာပရောဖက်ကဲသူအမှုတော်ဆောင်နေတာဒီဖျားသခင်ရဲ့ဗိသိက်ရှိတဲ့ပုံကိုသူတို့ honor ဘလောက်တောင်လောက်ကြလဲယေရှုကအဲ့နေရာမျိုးမှာ confident ပို့တတ်တယ် confident အသေးရှိတယ်ယေရှုကအဲ့နေရာမှာဘယ်နေရာမှာနေရမလဲဘယ်အစည်းအဝေးမှာထိုင်ရမလဲဘယ်အတိုင်းဝိုင်းမှာနေရမလဲဘယ်လိုလူတွေနဲ့ပုံများများမိတ္တာရာဖွဲ့ရမလဲကျွန်တော် confident တက်စီတဲ့သူနဲ့ကျွန်တော်များများစကားပြောတယ် hallelujah သူနဲ့ပြောကြမှာကိုယ်လုံနိုင်တာတွေရောမလုံလုံနိုင်တာတွေလဲကြမလုံနိုင်တာတွေကပို့တတ်လာကိုယ်အားငယ်စီတိမ်ငယ်စီမဲ့လူတွေနဲ့စကားမပြောနဲ့အဲ့လူတွေရှောင်းတခါလေချွတ်တငယ်ချင်းတွေကတင်အကြီးကျယ်တက်တေခံသူတို့စိတ်မဝင်စားဘူးနောက်မပြောနဲ့အဲ့လူတွေနားမှာဟာလေလုယာအကြောင်းမထီမဲ့မြင်ပြုတ်တက်တဲ့စိတ်အထင်အမြင်သေးတတ်တော်သူတို့ရဲ့အစီးအဝေးမှာမထိုင်ဘဲနဲ့ဟာလေလုယာဟာလေလုယာယေရှုကဘာပြောလဲပေတရုမင်းငါအထင်သေးတဲ့စကားတွေပြောမှာမဟုတ်ပိုက်ကွန်ကိုချပြီးငါတွေဟုတ်ဟာလေလုယာအဲ့ဒီလိုပြောပေးမဲ့သူတွေနားမှာမြန်းမြန်းနေလုံးဝပြောင်းလဲတယ်လုံးဝတိုးတက်တယ်ကောင်းကြီးတွေလည်းတက်လာတယ်လုံးနိုင်တယ်လို့ပြောပေးမဲ့သူကြားထဲမှာနေရမယ်ကိုရေးလဲစိတ်ထက်ကြအောင်တက်တည်ခံရင်တော့စိတ်မဝင်စားတဲ့သူတွေနားမှာမနေနဲ့အဲ့တက်တည်ခံကြတော့မှေးမိန်သွားမယ်
ไอ้ตัตติขันธ์แจกโกเยละคนอ้ายะได้ตุรีนามาเมียๆเปียวไอ้ตัตติขันธ์แจမျိုးอ่ะปွားล่ะมั้ยตะคูบีตะคูมย้าล่ะมั้ยฮาเลลูยาฮาเลลูยาโอ้รามาชาทาคายาล่ะบาจังอถิ่นเตี้ยได้อไตวายกบามาเลนมิตรลักษณะดิเบเนียดิมาปูผิดเลยเตียฮอบวยดิอ่ะအထင်သေးတဲ့အတိုင်းဝိုင်းဒီမှာမဖြစ်ဘူးအဲ့ဒါနာဇရက်မြို့တွေအထင်ကြီးတဲ့အတိုင်းဝိုင်းဒီမှာအရင်ဖြစ်တယ်အထင်မြင်သေးတဲ့စိတ်ကတင့်စိတ်ထဲမှာလည်းတကယ်လို့နေရာယူနေရင်တင့်အတ္တမှာနမိတ်လက္ခဏာဖြစ်တာနဲဝါလိမ့်မယ်နဲတာမို့ပျောက်ပါပျောက်လိမ့်မယ်ဆိုတဲ့အထင်မကြီးတတ်တော့လို့အာမင်နားလည်မလားမသိဘူးရောက်တိုင်းတတ်တော့ဘုရားရှင်ကောင်းချီးပေးပါစေဟာလေလုယာဟာလေလုယာရှာခါလာဘာဟန္ဒါကစီဟီလာမာကာထာလာဘာရှန္ဒလာဘာယာဟိုရာမာကစီခါရာဘာရှန္ဒရာဘာလီကုံရာထာလာဘာစီခါThank you Jesus. Hallelujah. ကျွန်တော်နဲ့အတူဓမ္မရာဆိုရင်ပထမဆောင်အခန်းကြီး22ကိုကြည့်ပေးပါ။ဓမ္မရာဆိုရင်ပထမဆောင်အခန်းကြီး22မှာဒါဝိဒ်သည်ထိုအရက်မှပြေး၍အဒူလန်ဥမင်သို့ဘေးလွတ်လျက်ရောက်လေ၏။အကိုများအဆွေအမျိုးများအပေါင်းတို့သည်ကြားလျင်သူထံသို့သွားကြ၏။အမှုရောက်သောသူကြွေးတင်သောသူစိတ်ညစ်သောသူအပေါင်းတို့သည်သူထံမှစုဝေးကြ၍လူ400ခန့်ရှိသည်ဖြင့်ဒါဝိဒ်သည်သူတို့ကိုအုပ်ရ၏။အမှုရောက်တော်သူတွေအကျွေးတင်တော်သူတွေစိတ်ညစ်တော်သူအပေါင်းတို့သည်ဒါဝိဒ်ထံဝင်သွားကြတယ်ဘသူလဲဒါဝိဒ်ကဂေါလျက်ကိုခေါင်းဖြတ်ခဲ့တယ်သူခြင်သိမ်းနဲ့ဝင်နှစ်ကောင်လုံးကိုတပြိုင်တည်းကျွေးခဲ့တယ်သူစပရစ်ချယ်မှာဖိုက်တာဖြစ်တယ်ဖိုက်တာနောက်အကျွေးတဲ့အမှုရောက်တော်သူတွေစိတ်ပြတ်တော်သူတွေကရောက်သွားတဲ့အချိန်သူတို့စိတ်ကူးတွေပြောင်းသွားတယ်။တင်းရဲ့စိတ်ကူးတွေကိုပြောင်းလဲပေးနိုင်တဲ့ဒါဝိဒ်နဲ့များများပေါင်းပါ။သူတို့ရဲ့အစည်းအဝေးမှာများများနားထောင်ပါ။သူတို့ရဲ့အစည်းအဝေးတွေကသာရဘုရားရဲ့တရားတော်ကိုပြောလိုက်မယ်။သာရဘုရားရဲ့တရားတော်၌မွေ့လျော်၍တရားတော်ကိုနေညာမပြတ်ဆင်ခြင်အောင်မိတော်သူသည်မင်္ဂလာရှိတယ်။ဟာလေလုယာไอ้ไส้ပြက်တဲ့သူတွေเนี่ยပဲပြန်ပြီးအပြန်အလှန်နင်းနင်းပြက်တဲ့အကြောင်းလေးငါပြောပြပါဟေးငါပြက်တဲ့အကြောင်းလေးကဟေးနင်းအကျွေးလဲငါ့ကိုဖလဲပေါင်းငါအကျွေးလဲနင်းပြောတာเนี่ยကူးဆက်ကုန်ပြီပို့ပြီးတော့ไอ้ไส้တက်ကြတာတွေไส้ပြက်တာတွေကပို့ကူးဆက်လာတယ်အဲ့လိုမဟုတ်ဓာဝိတ်နားရောက်တော့ဓာဝိတ်ကဒါရင်ပြောကြီးဖိုက်ရပါတို့ဟာလေလုယာဟာငါတို့တက်သိမ်းရအောင်ဗျာငါတို့ယေရုရှလင်ကိုသိမ်းရအောင်အဲ့ဒီယေဖူးတိလူတွေကိုဖိုက်ရအောင်ငါတို့ဒီလိုလူတွေနဲ့တော့တွေ့တာတကယ် giant killer တွေဖြစ်လာgiant killers နောက်ကိုလိုက်တဲ့အတွက် giant killer တွေဖြစ်လာတယ်စိတ်ပြက်တဲ့သူနောက်လိုက်ရင်သင်လည်းစိတ်ပြက်လာမယ်မထီမဲ့မြင်ပြူတဲ့သူတွေနဲ့ပေါင်းရင်သင်လည်းမထီမဲ့မြင်ပြူတဲ့စိတ်ကကူးလာမယ်ယုံကြည်ခြင်းနဲ့သွားတဲ့သူနောက်ကိုလိုက်ရင်ယုံကြည်ခြင်းနဲ့သင်လည်းသွားတတ်လာမယ် hallelujah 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 တုတ်တန်အခန်းကြီး၄မှာတုတ်တန်၄မှာတုတ်တန်၄အခန်းငယ်20ကနေ23မှာငါသားငါစကားကိုနားထောင်လို့ငါဟောပြောချက်တို့ကိုနားသွင်းလို့သင်မျက်မှောက်မှမကွာစေနဲ့နှလုံးအတွင်း၌စောင့်ထားလို့အကြောင်းမူကားထိုတရားစကားကိုတွေ့တော်သူတို့သည်အသက်ရှင်ခြင်းတကိုယ်လုံးကျမ်းမာခြင်းအကြောင်းတွေ့ရပြီနှလုံးသည်အသက်ဤအခြေအမြစ်ဖြစ်သောကြောင့်သင်နှလုံးကိုအထူးသဖြင့်စောင့်ရှောက်လို့24ပါဖတ်လိုက်မယ်ကောက်သောစကားတို့ကို၎င်းညင်းဆန်တတ်သောနှုတ်ခမ်းကို၎င်းဝေးစွာပေးရှောင်းလို့ကောက်တော်စကားကိုရှောင်းရမယ်ညင်းဆန်တတ်တဲ့နှကန်းကိုရှောင်းရမယ်ဘုရားသခင်နှလုံးဒီအသက်ကြီးအခြေမြစ်ဖြစ်တယ်ဒါကြောင့်တင့်နှလုံးကိုစောင်းရှောင်းရမယ်ငါနှလုံးသားကိုအထင်သေးတဲ့စကားကြီးပြောတတ်တဲ့လူတွေရဲ့စကားလုံးတွေကိုအဝင်မခံတော့ဘူးငါအဲ့ဒီစကားလုံးတွေကနေငါအဲ့ဒါငါရန်သူလို့သတ်မှတ်ထားမယ်အဲ့ဒါတင့်ကိုဒီနေ့ညအချိန်မှာပြစ်တတ်တဲ့မြားလို့တင်သတ်မှတ်ထားငါ့ကိုပျက်စီးစေမယ်ငါ့ကိုဆုံးရှုံးစေမယ်ရန်သူပဲကြောင့်ဘုရားသခင်ကနှစ်ကောအခန်းကြီး30အငယ်45မှာဒီလိုပြောတယ်ငါတို့စစ်တိုက်၍သုံးဆွဲသောလက်နက်သည်ဇာတိပဂတိလက်နက်မဟုတ်တဲ့ဘုရားသခင်ဤတကိုးတော်အဖြစ်မြို့ယိုမြို့ပြတို့ကိုဖြိုဖျက်သောလက်နက်ဖြစ်တယ်ထိုလက်နက်အဖြစ်ထိုတကိုးတော်လက်နက်အဖြစ်ဘာဖြစ်လဲလူတို့ဤအကြံအစီတို့ကို၎င်းကျွန်တော်တို့ရဲ့မြို့ရိုးမြို့ပြဖြိုရမယ်မြို့ရိုးမြို့ပြတဲ့ဘာတွေလဲမှားယွင်းတဲ့စိတ်နှလုံးအတွေးခေါ်တယ်အဲ့ဒါကိုတန်ရှင်းသောဝိညာဉ်တော်တကိုးနဲ့ဖယ်ပေးရဖယ်ရမယ်ဒီနေ့ဝိညာဉ်တော်တကိုးကတင့်ထဲမှာမှားတဲ့စိတ်နှလုံးအကြံစီအတွေးတွေကိုပြောင်းလဲပြစ်ပေးပါစေစိတ်နှလုံးကိုအစ်စ်ပြင်ဆင်၍ပုံတံပြောင်းလဲခြင်းတို့ရောက်ကြလို့တင့်တွေးပါ
လုံနိုင်တယ်ဆိုတာကိုမြန်မြန်တွေ့ကြွယ်ဝမယ်လို့မြန်မြန်တွေ့ဖခင်ကတတမှာကောင်းမြတ်နေတယ်လို့မြန်မြန်တွေ့သူများအတ္တကောင်းမြတ်တာပဲကြည်ပြီးအဲ့လူဘဲချင်းကြဆင်းမလဲပဲထိုက်မတွေးနဲ့ငါအတ္တမှာပိုကောင်းမြတ်တဲ့ဖခင်ဖြစ်တယ်လို့မြန်မြန်တွေ့ဖခင်ကိုမြန်မြန်စိတ်ချဟာလေလုယာကာအီနာနဲ့အာဘီလာမှာကာအီနာအာဘီလာကောင်းချီးရတာကိုပဲသူမနာလို့ဖြစ်နေတယ်ဖခင်ငါ့ပေါ်လဲကောင်းနိုင်တယ်လို့ဖခင်ကိုစိတ်မချသူများကောင်းချီးရတာကိုပဲမနာလို့မဖြစ်ပါနဲ့ဖခင်ငါ့ပေါ်လဲကောင်းနိုင်တယ်ဆိုတာကိုစိတ်ချပါတွေးပါစိတ်နှလုံးအသစ်ပြင်ဆင်ရမယ်အဲ့ဒီလူတို့ရဲ့အကြံအစီတွေကိုထိုးတကိုးတော်အဖြစ်ဖြိုဖျက်ရမယ်တဲ့ကျွန်တော်တို့ဒီနေ့ရဲ့ strong hold တွေကဝိညာဉ်ဆိုးနှက်ဆိုးတွေမဟုတ်တော့ဘူးသူတို့ကကျွန်တော်တို့ရဲ့စိတ်နှလုံးထဲမှာတည်ဆောက်ခဲ့တဲ့မှားယွင်းတဲ့ယုံကြည်မှုတွေဖြစ်တယ် and godly belief တွေဖြစ်တယ်တမာတရားနဲ့မကြိုက်တဲ့နှုတ်ကပတ်တော်နဲ့မညီတဲ့အတွေးခေါ်တွေဖြစ်တယ်ဖခင်ငါ့ကိုကွယ်ကာမယ်လို့မယုံနိုင်တာဖခင်ငါ့ကိုငွေချေးတိုးပွားပေးမယ်လို့မယုံနိုင်တာအခြေအနေတွေကိုကြည့်ပြီးစိတ်သက်စိတ်ပြတ်နေတဲ့သူတွေဆူတောင်းခံတဲ့ဟိုကဖျားမပြောနဲ့ဆူတောင်းပေးမဲ့ဆရာတော်စိတ်သက်ကြနိုင်တဲ့စကလုံးတွေဖျားကောင်းမြတ်တယ်ဆိုတာကိုဘလို့မှမစိတ်ချနိုင်တဲ့အတွေးခေါ်တွေတင်းနေမှာနေရာယူရင်ဒီနေ့နောင်တရပါဟာလေလုယာဟာလေလုယာအဲ့တော့ဖျားသခင်ကပြောတယ်ထိုတရားစကားကိုတွေ့တော်သူတို့ဒီတွေ့တယ်ဆိုတာကျွန်တော်တို့ရဲ့စိတ်နှလုံးမှာစောင့်ရှောက်အောင်ပါအသက်ရှင်ခြင်းနဲ့တစ်ခုလုံးကျမ်းမာခြင်းကိုတွေ့ရပြီတမချန်းစာတပိုက်ကဒီလိုပြောတယ်3ယောအခန်းကြီး1အငယ်1မှာ3ယော1မှာပြောတယ်1နှစ်ပေါ့အခန်းကြီးတစ်ခုပဲရှိတယ်ဘာပြောလဲဆိုလို့ရှိရင်အချင်းချစ်သူတင်းသည်စိတ်နှလုံးကောင်းစားတကယ်တူတယ်အရာရာ၌ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိပြီကြောင်းငါဆုတောင်းတယ်အရာရာမှာကောင်းစားခြင်းကဘုရားအလိုတော်ဖြစ်တယ်မဲအဲ့ဒီကောင်းစားခြင်းကဘယ်ကလာလဲဆိုတော့စိတ်နှလုံးကောင်းစားတကယ်တူလာတယ်တင်းရဲ့စိတ်နှလုံးဒီနေ့မှာကောင်းစားပါစေတင်ရစိတ်နှလုံးထဲမှာအရင်ကြွယ်ဝတော်သူဖြစ်ပါစေ။တင်ရစိတ်နှလုံးထဲမှာအရန်ချမ်းသာတော်သူဖြစ်ပါစေ။စိတ်နှလုံးထဲမှာကျမ်းမာနေတော်သူဖြစ်ပါစေ။စိတ်နှလုံးထဲမှာဖရားအသုံးပြုခြင်းကိုခံစားနေရတော်သူဖြစ်ပါစေ။ယေရှုနာမတော်၌ကောင်းချီးပေးတယ်။စိတ်နှလုံးထဲမှာလုံခြုံခြင်းခံစားရတော်သူဖြစ်ပါစေ။အချို့ကစိတ်နှလုံးထဲမှာဟိုကမလုံခြုံဘူး။စိတ်နှလုံးထဲမှာဟိုကဟိုဟိုယောဂာနဲ့လည်းဒုက္ခရောက်မယ်။ဟိုပြဿနာတွေနဲ့လည်းဒုက္ခရောက်မယ်။ဟိုအခြေအနေတွေအမျိုးမျိုးနဲ့လည်းဒုက္ခရောက်မယ်။စိတ်နှလုံးထဲမှာမပြိုလဲပါစေနဲ့။အပြင်မှာစီးပွားရေးပြိုလဲရင်တော့တင်းစိတ်နှလုံးထဲမှာမပြိုလဲနဲ့ဘူးစီးစကားကိုဖျားသိခင်စီးပွားရေးမှာကောင်းကြီးပေးမယ်ငါလုပ်ငန်းတွေတိုးပွားမယ်ငါလုပ်ငန်းတွေအောင်မြင်မယ်ဖျားချီးမြောက်မယ်လို့ရှုံးဖျားသိခင်တင်းကိုကောင်းကြီးပေးမယ်ဒီနေ့တင်းယုံတဲ့အတိုင်းတင်းတိုင်းဖြစ်စေတင်းယုံကြည်သည်နေ့ညီတင်းတိုင်းဖြစ်စေယေရှုနာမတော်၌ကောင်းကြီးပေးတယ်ဒီနေ့အထင်မြင်သေးတဲ့စိတ်တော်တွေမောင်းထုတ်ပြဒီနေ့အတိုင်းငါမထားတော့ဟာလေလုယာဟာလေလုယာဟာလေလုယာ I am a great manGreat woman, go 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 yo, I am big, I am great lo yo, I am big lo yo, hallelujah, hallelujah, I am small lo mo twin it, I am big, hallelujah, Paya nga dwe big vision is here, maka talabaya, hallelujah, ora maka sa talabaya, thank you Jesus, Paya dike di ma pa wene tiyao chinzi dao, yeshu na maro nai kaunji bide, di ne no kapato na tao yine, say na long twe kori piang le beba, say na long chansi de piang le beba, Paya kao miyate po ma say cha nai mo dwe, yeshu na maro nai tro, say cha nai,တော့စိတ်နှလုံးပေးပါမိကြောင်ကျွန်တော်ဆုတောင်းတယ်မထီမဲ့မြင်ပြုတော်သူတို့ရဲ့အစည်းအဝေးမှာမထိုင်ဖို့ကောင်းကြီးပေးတယ်ကိုယ် confident တက်စီမဲ့နေရာဒီမှာစကားပြောဖို့ပေါင်းသိမ့်ဖို့ယေရှုနာမနဲ့ကောင်းကြီးပေးတယ်အထင်မြင်သေးတဲ့သူတွေနဲ့လည်းများများမနေဖို့ကောင်းကြီးပေးတယ်အဲ့ဒီသူတွေကိုရှောင်နိုင်ဖို့မစားပါသခင်ယေရှုနာမ၌အဲ့ဒီလူတွေရဲ့အကျင့်တွေမကူးဆက်ဖို့ယေရှုနာမနဲ့ကောင်းကြီးပေးတယ်တို့အတ္တဟာတန်ရှင်သောဝိညာဉ်တော်ထံလာတဲ့ရဲရင်ချင်းအစွမ်းတတိတွေပဲကူးဆက်စီဖို့ကောင်းချီးပေးပါတယ်။ဂျေဇုတော်ကြီးလာပါကြီးလို့ဝင့်ခံရင်အားလုံးရဲ့စိတ်နှလုံးတွေကိုကောင်းစားဖို့ကောင်းချီးပေးရင်သခင်ယေရှုနာမ၌စက္ကန့်အနှံလျက်ဆုတောင်းပါတယ်အဖာ။အာမင်။အာမင်။အရောက်တိုင်းတတ္တာပေါ်မှာဖျားရှင်အထူးကောင်းချီးပေးပါစေ။